ချက်ထရိုလို့လူတိများတဲ့ဂျပန်နိုင်ငံတကာကုန်သွယ်ရေးအဖွဲ့ကဥဆောင်ပြီးပြုလုပ်မဲ့ဂျပန်ကုန်စည်ပြပွဲကိုမတ်လအတွင်းရန်ကုန်မှာကျင်းပသွားမယ်လို့ဖေဖော်ဝါရီ22ရက်နေ့မှာပြောဆိုလိုက်ပါတယ်။ရန်ကုန်မြို့ကုန်သွယ်ရေးများဟိုတယ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမတ်လ9ရက်နေ့ကနေ17ရက်နေ့အထိမြန်မာကွန်ဗင်းရှင်းစင်တာမှာပြုလုပ်မှာဖြစ်ပြီးကုန်စည်ပြပွဲလာမယ့်သူတွေအတွက်မြို့တော်ခန်းမရှိမှာဘတ်ကားအခမဲ့စီစဉ်ပေးမယ်လို့ပြောဆိုပါတယ်။2012年の3月に同じくジャパンフェスティバル第1回目を開催したんですけれども、その時はスランドホテルのホールルームでしたが、ジャパンနိုင်ငံကကုမ္ပဏီပေါင်း100ကျော်ပါဝင်ပြသမဲ့ဂျပန်ကုန်စည်ပြပွဲမှာဂျပန်ပစ္စည်းတွေကိုသာမိတ်ဆက်ရုံနဲ့မကဘဲဂျပန်ယဉ်ကျေးမှုနဲ့ဒလိစရိုက်တွေကိုပါသိရှိစေလိုတာကြောင့်လို့ Jetro ဖွဲ့ကမစ္စတာမစ်ဆူတာနီကပြောဆိုပါတယ်။ဒီကုန်စည်ပြပွဲကိုဂျပန်ဂီတအဖွဲ့ဖြစ်တဲ့ Berry's Kobo လဲလာရောက်ဖျော်ဖြေမှာဖြစ်တယ်လို့ပြောဆိုပါတယ်။